ကျွန်တော်တို့ကဒီတကယ်ကိုကလိုင်းမန့်ဖြစ်တဲ့ဟာတွေတန်ဖိုးတွေကိုပဲဆွဲပြီးတော့ ထွေလာထဲမှာကတော့ကျွန်တော်တို့ကဒီတကယ်ကိုကလိုင်းမန့်ဖြစ်တဲ့ဟာတွေတန်ဖိုးတွေကိုပဲဆွဲတင်ထားတော့နည်းနည်းဟိုဒီလိုမိုးကျက်နေသလိုဖြစ်တာပေါ့နော်ဆိုတော့တခါကြပြောင်းဖို့ဖောက်တာတွေဆိုပြန်မှွန်လာတယ်ပေါ့ကိုကကိုဆိုတော့အဲ့လိုမျိုးလေးတွေဖြစ်မိတယ်အတွဲလိုက်ကြည့်အဲဟိုတရုပ်ပြောက်ဦးလေအတွဲလိုက်ကြည့်ဆိုတော့ပုံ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 ဆိုအဲ့တခန်းလုံးလဲအကုန်လုံးဟိုမျက်နှာမှာလှုပ
ဟုတ်ပါပြီဟိုဟာ၃လုံးလောက်ပဲပေါက်တာလိုချင်တယ်လို့မရဘူးတတွဲလုံးကြီးသူကဖောက်ရတာဆိုတော့လေတတွဲလုံးပေါက်ပြီးတော့မှနောက်နောက်တစ်ခါရိုက်မယ်ဆိုတော့နောက်တတွဲထပ်တင်ဆိုတော့၃ခါလောက်တော့ဒီတွိုင်းလိုက်တယ်ပါနေလိုက်ရတယ်ဟုတ်ဒါကတော့ကျွန်တော်တို့ဒီ production team ကနေပြီးတော့မှဒါဖွက်ထားတယ်ပေါ့နော်တချို့ကလည်းတချို့ကလည်းဒီတီးတဲ့လူလည်းရှိတယ်မတီးတဲ့လူလည်းရှိတယ်ပေါ့နော်ဒါပေမဲ့တီးတဲ့လူကတော့ပုံများပါတယ်ဆိုတော့ဒါကတော့ဘယ်လိုပြောရမလဲ page မှာပြည်သက်စိတ်ဝင်စားမှုနဲ့ဒီ page ရဲ့စိတ်ဝင်စားမှုတွေနဲ့ပြည်သက်ရဲ့အာယုံစူးစိတ်မှုတွေအများအားရှင်းတဲ့နေဖို့လိုတယ်ပေါ့နော်ဆိုတော့ဘာဖြစ်ဖြစ်တခုခုပေါ့နော်ပြည်သက်ပါဝင်ပြီးတော့မှပါဝင်ခွင့်ရှိနေတဲ့အကြောင်းအရာတွေဆိုလို့ရှိရင်တော့အများအားဟိုစိတ်ဝင်စားခြင်းခံရတယ်ပေါ့နော်အော်ရုပ်ရှင်တကားဆိုရင်တောင်မှတုံတန်ုံသိရမလားပရိသတ်ကိုနေရာမပေးဘဲနဲ့အဲဟိုပြကျင်တာတွေပြပြီးတော့ဟိုစူညံနေတဲ့ဇာကားတွေလည်းရှိပါတယ်အဲ့လိုနေရာမပေးတဲ့ကားတွေဆိုတော့ပရိသတ်ကနားတွေဥလာရောအဲ့လိုမျိုးတွေဖြစ်တတ်ပါတယ်ဆိုတော့ရုပ်ရှင်ရကူးတဲ့နေမှာဆိုတော့ကောင်ကျွန်တော်တို့အနုပညာဖန်တီးတဲ့နေရာမှာဆိုတော့ကောင်ပရိသတ်ကိုကျွန်တော်နေရာပေးဖို့လိုပါတယ်အဲ့လိုပုံစံမှာပဲကျွန်တော်တို့ကြော်ညာတဲ့နေရာမှာလည်းပရိသတ်ကိုတွေ့ဟိုပါပေါ့စဉ်းစားစရာလေးပေါ့ဟိုဓာတ်ပုံတစ်ပုံမှာဆိုတော့ကောင်ဒါမှမဟုတ်လည်းစာကြောင်းတစ်ကြောင်းမှာဆိုလကောင်းပေါ့နော်ဟိုအကုန်လုံးပြည့်စုံလုံးသွားတယ်ဆိုလို့ရှိရင်ပြိတ္တကစိတ်ဝင်စားတော့ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးပါပဲကျွန်တော်တို့ဒီလိုမျိုးဟိုစိုက်ပင်းဆိုင်နဲ့ပတ်သက်ပြီးတော့စိုက်ကိုအော်တွေကိုကျွန်တော်တို့ဒါလူတွေစိတ်မှာရှိတင်းတဲ့ရှိတဲ့အကြောင်းအရာတွေစိတ်ဝင်စားမဲ့အကြောင်းအရာလေးတွေကျွန်တော်စဉ်းစားပြီးတော့ကျွန်တော်လုပ်ရတာပေါ့ကျွန်တော်တရုပ်ဆောင်တဲ့အချိန်မှာလည်းအဲ့လိုပါပဲကျွန်တော်တို့တချို့အရာတွေကြာတော့ကျွန်တော်ခြံခြံပြီးတော့လုပ်ရတဲ့အပိုင်းမျိုးတွေလည်းရှိပါတယ်ဆိုတော့ဒါကတော့ရှင်းဆုံးပြောရင်တော့တရုတ်ဆောင်မှုဘိုင်းနဲ့လည်းစိုက်တယ်လို့ကြော်ညာတဲ့နေရာမှာလည်းကျွန်တော်တို့ကဒီကားနှစ်ပါးသော update နဲ့ပတ်သက်ပြီးတော့ဒါ promotion တီးကတော်တော်လေးဘယ်လိုပြောရမလဲ idea ကောင်းတယ်လို့ပြောလို့ရပါတယ်ခင်ခင်နဲ့ခင်မင်မှုကကြတော့အလောက်ဒီဒီဘယ်လိုပြောရမလဲပုံမှန်ပေါ့နော်ကိုကြီးတယောက်လို့ဟိုကိုနဲ့ဘယ်လိုပြောရမလဲဒီအနုပညာလောကတဲကိုဟိုကျွန်တော်စပြီးတော့အနုပညာလောက်မှာလူတီဗီအမေမူရနေတဲ့အချိန်လောက်ကလေးမှာအချိန်လောက်မှာပဲကိကေတို့ကဒါကြော်ညာကြော်ညာရိုက်ရင်းနဲ့ပေါ့နော်အဲကျွန်တော်တို့နဲ့ဒါစတင်ပြီးတော့တွေ့ဆုံပြီးတော့လာခဲ့ရတာဆိုတော့ကို့ညီမတယောက်လိုပဲမျိုးပဲကျွန်တော်တို့ဟိုသူနဲ့အပြင်မှာဆက်ဆံမှုပိုင်းအဲ့လိုမျိုးပဲရှိပါတယ်ကိုရိုနီယာရဲ့နှစ်ပါးသွားကသူများနဲ့မတူတဲ့နှစ်ပါးသွားကို update လုပ်မှာကိုရိုနီယာဒီပါ